2019ခုနှစ်အစောပိုင်းမှာရုံတင်မဲ့ကိုတမိုင်းကိုရေးကြသူများနှင့်ရုပ်ရှင်ဇာတ်ကားကိုလူငယ်ပရိသတ်တွေစိုက်နှစ်တက်နိုင်လောက်တယ်လို့တေးသန့်ရှင်ကြီးဖတ်ကပြောပါရယ်ဒီရုပ်ရှင်ဇာတ်ကားမှာအခြေခံလူရန်းစားတွေရဲ့ဘဝကိုပုံဖော်ရိုက်ကူးထားတာဖြစ်ပြီးလူငယ် rap အဆိုရှင်အများအပြားလဲပါဝင်တာကြောင့်အထူးသဖြင့်လူငယ်ပရိသတ်တွေနှစ်ချိုက်မဲ့ကားတကားဖြစ်ကြောင်းဒီကားမှာပါဝင်သရုပ်ဆောင်ထားတဲ့တေးသန့်ရှင်ကြီးဖတ်ကအခုလိုပဲပြောပါရယ်ဒါတော့လူငယ်ကားပေါ့နော်ကျွန်တော်ရက်တည်နေရတဲ့ဘဝတွေကျွန်တော်အငငယ်တုန်းကဖြတ်သန်းခဲ့ရတဲ့ဒီအနေကောင်း life တွေကိုဒီထဲမှာတစ်စိတ်တစ်ပိုင်းတတ်နိုင်နေမြောက်ပေါ့နော်ကားနဲ့လည်းအဆင်ပြေအောင်စဉ်းစားလဲရအောင်ကျွန်တော်တို့ချိန်ဆပြီးတော့ထည့်ရတာပေါ့နော်အဲ့တော့လိုအပ်ချက်ကတော့ရှိမှသိကြတယ်အများညောင်များရှိမှပဲလိုအပ်ချက်ရှိသမျှဝေဖန်ပေးပါဝေဖန်မှကျွန်တော်ကအဲ့ပုံပေါ်မှာပြန်ပြီးကိုပြုပြင်လို့ရမှာဖြစ်တယ်အဲ့တော့ဝေဖန်ဝေသမျှအားလုံးမကောင်းတာလို့ဝေဖန်ကောင်းတာပဲဝေဖန်ဝေဖန်ဘယ်ဝေဖန်မှုဆိုကျွန်တော်လက်ခံရမယ်အာဖြစ်နေတယ်ပြီးတော့ပထမဆုံးစပြီးတော့လောရမယ်ဟာပထမဆုံးစထွက်မယ်ဆိုတော့ကျွန်တော်ကရင်ခုံရတယ်ဝိုင်းပြီးပြစ်ပြောမလားခုနကမှပြောသလိုဘလို့လူမျိုးတွေကကြိုက်လောက်လဲဆိုတာမျိုးပေါ့နော်ထေချာတော့လူငယ်တွေကတော့ကြိုက်လောက်မှာပေါ့ကျွန်တော်ပြိတက်တွေကတော့ကြိုက်ကြွေလောက်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ကိုသမိုင်းကိုရေးကြသူများနှင့်ရုပ်ရှင်ဇာတ်ကားကိုမလကုံပိုင်းမှာရုံတင်ပြသနိုင်မှုစီစဉ်ထားတယ်လို့သိရပြီးရုံလေရတကျဖာဂျီဖတ်အစရှိတဲ့နမကြီး rap association တွေအပြင်တခြား rap association အများအပြားလည်းပါဝင်သရုပ်ဆောင်ထားပါတယ် hip hop အကြောင်းကိုဘာမှမသိဘဲနဲ့ hip hop ကိုတိုက်ခိုက်ခြင်းနဲ့တချို့ခန့်ညံ့ညံ့လူရှင်တော့အောက်တန်းသားတွေပြီးတော့ rapper ဆိုတာကို rap ကိုရေးရကို rap ကိုမရေးလည်းပဲသူများကိုရေးခိုင်းပါတော့ငပိုးပေါ့အဲ့ငပိုးငပိုးနဲ့တန်ရတန်လွတ်တာအကုန်မလို့လားညီမလေးမင်းကကျွန်တော်တချင်စပေးရတဲ့အဲ့တချင်ရောင်းမမဟုတ်ဘူးအဲ့တချင်အစင်မြင်အတွက်ကိုတစ်ခွေထဲမှာထည့်ရပါလို့ပြောပြီးပေးရချင်းခမရအခုဘယ်ကလစ်ကောရောင်းစားလိုက်တာခမရတက်လုံးသားအဲ့လိုအဖြစ်ရှိရစင်ဘူးရေးဘူးလို့လားလေးထုံတော်မှကြီးလွဲမဲ့ယုံဝါကုတ်တင်းတော်လက်ညံ့မဲ့ယုံနဲ့ပတ်စံရှိလို့ production ထောင်နဲ့လုံးချင်တယ်လုံးလို့တော့မရဘူးဗျဟာဟဲ့အောင်လေမလို့စကားရရန်ဖောင်းနေပါတယ်ဒီဇာတ်ကားကိုဒါရိုက်တာဂျိုးကပုံဖော်ရိုက်ကူးပေးထားတယ်လို့သိရပါဗျ။ဒီရုပ်ရှင်ဇာတ်ကားဟာတေးသန့်ရှင်ဂျီဖတ်အတွက်သရုပ်ဆောင်အဖြစ်ပထမဆုံးရိုက်ကူးထားတဲ့ဇာတ်ကားလေးဖြစ်ပါတယ်။မမမပကလာတုံးလည်းမပါပါ။ကျွန်တော်စောင်းနေမလား။မပါလို့လိုက်တာ။ဟုတ်တယ်လေ။ရောင်းလိုက်တာလေ။မရောင်းရရောမဟုတ်တော့ခွင့်ပြုလို့လေ။ဟဲ့။ငါ့မှာရှိရပစ္စည်းလို့ငါ့ဘက်ကငါရောင်းတာငါဘယ်သူရှိရခွင့်ပြုချက်ယူနေရအောင်မလဲ။ငါ့မှာရှိတဲ့ပစ္စည်းတော့ငါတို့တောင်းထားမှနေသိဘူးလား။နေတော့ပဲရောင်းဆောင်အဲ့ဆောင်ကိုဘယ်လိုရှာပြီးတော့တောင်းမှုရှိ